အားလုံးမင်္ဂလာပါ DBS ကနေပြန်နေကြိုဆိုပါရစေကျွန်တော် DBS t-shirt လေးရိုက်ပြီးတော့ထုတ်ထားပါတယ်ကျွန်တော်အဲ့ဒီကိုဝတ်နေပါတယ် Okay အဲ့တော့ဒီတစ်ပတ် make money မှာတော့ကျွန်တော်တို့ဘာကြောင့်ပြောလဲဆိုလို့ရှိရင်ဒီအနာဂတ်မှာ financial freedom လို့ခေါ်တဲ့တိတ်လုံအများကြီးလုပ်ဆရာမလို့ပဲနဲ့ပုံမှန်ဝင်ငွေလေးနဲ့ဘဝကို AC ဖြတ်တန်းသွားဖို့အတွက်ကျွန်တော်လိုအပ်မဲ့ scale လေးခုပေါ့နော်ဒါလေးကိုကျွန်တော်ဒီနေ့ပြောပြမှာဖြစ်ပါတယ်ဒီကြောင်းလေးပြောခင်မှာကျွန်တော်တို့ဒီ DBS မြန်မာထုံးစံတိုင်းပဲကျွန်တော်တို့ဒီ make money အကြောင်းတွေကျွန်တော် online ကနေငွေရှာတဲ့နည်းလမ်းအကြောင်းတွေကျွန်တော်စီးပွားရေးလုပ်ငန်းအကြောင်းတွေ financial အကြောင်းတွေဒါတွေကိုကျွန်တော်ပုံမှန်တင်ဆက်နေတာဖြစ်တဲ့အတွက် subscribe မလုပ်ရသေးကျွန်တော် subscribe လေးကျွန်တော်လုပ်ခဲ့ပြီပါပြီးရင်ဒီဗီဒီယိုလေးကိုဆုံးထိကြည့်ပြီးတော့မှကိုယ့်ရဲ့အကျိုးတစ်ခုရှိရဆိုလို့ရှိရင်တော့ like လေးပေးကြလို့ရပါတယ် okay အဲ့တော့ကျွန်တော်စလိုက်ရအောင်ကျွန်တော်အရင်ဆုံးစပြောရမှာ financial freedom ဆိုတာဘာလဲပေါ့ financial freedom လို့ခေါ်တဲ့ငွေကြေးတော့ကတွေကနေကင်းလွတ်ခြင်းဆိုတာဘာလဲပေါ့အဲ့တော့ financial freedom ငွေကြေးတော့ကကင်းလွတ်ခြင်းဆိုတာတကယ်တော့အရန်ချမ်းသာသွားတာကိုပြောတာမဟုတ်ဘူးအရန်ကြီးတက်ပြီး millionaire billionaire ဖြစ်သွားတာကိုပြောတာမဟုတ်ဘူးအဓိကဘာလဲဆိုလို့ရှိရင်ကျွန်တော်တို့နေ့စဉ်ကုန်ကြတဲ့လစဉ်ကုန်ကြတဲ့ကုန်ကြစရိတ် cost ရှိတယ်အဲ့ကုန်ကြစရိတ်ကိုကျွန်တော်တို့ပုံမှန်ရနေတဲ့ဝင်ငွေကကြော်လာတာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်တို့ပုံမှန်ရနေတဲ့ဝင်ငွေဆိုတဲ့နေရာမှာ active လို့ခေါ်တယ်ကျွန်တော်တို့အလုပ်သွားတယ်ရုံးမှအချိန်ကုန်နဲ့ပြန်လာတယ်9 to 5လကုန်ရင်လစာရတယ်အဲ့ဒီငွေကကျွန်တော်တို့ဒီပုံမှန်ကုန်ကြစရိတ်ထဲကြော်နေတယ်ဆိုတာဒါကပုံမှန်ပဲမကြော်ရင်လည်းကျွန်တော်ရက်တီလို့မရဘူးသေသွားလိမ့်မယ်เนาะသဘောကကြော်နေတဲ့ပုံမှန်ဒါပေမဲ့အခုကျွန်တော်ဆိုတဲ့သဘောက passive income လို့ခေါ်တဲ့ကျွန်တော်တို့ခုနလိုမျိုးပုံမှန်အလုပ်သွားစရာမလိုဘဲနဲ့ရလာတဲ့ဝင်ငွေတစ်ခုကကျွန်တော်တို့ရဲ့ကုန်ကြစရိတ်တွေကိုကြော်လာတာကိုကျွန်တော်ကဆိုလိုတာအဲ့ဒါကိုကျွန်တော်တို့က financial freedom လို့ဆိုလို့အဲ့တော့ပုံမှန်သွားစရာမလိုဘဲနဲ့ရတဲ့ဝင်ငွေဆိုတာဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအစာပိုင်းမှာတစ်ခုခုကိုကျွန်တော်သေချာ setup လုပ်လိုက်တယ်အဲ့ setup လုပ်ထားတဲ့ဟာအလုပ်စူးစမ်းပြီးတော့မှသေချာလုပ်ရတယ်ဥပမာကျွန်တော်တို့ YouTube channel ကိုကျွန်တော်သေချာတိဆောက်ရတယ် YouTube မှာကျွန်တော်ဗီဒီယိုတွေအများကြီးတင်နေရတယ်အဲ့အချိန်မှာကျွန်တော် like တွေလည်းမရှိဘူးပတ်စံတွေတပြားမရဘူးပုံမှန်တင်နေရတယ်အဲ့လိုအချိန်တွေတစ်ခုကြာသွားပြီးတော်တော်ကြာတိဆောက်ပြီးတဲ့အချိန်မှာစပြီးတော့ဝင်ငွေတွေရလာတယ်အရင်တော့စိုက်ခဲ့တဲ့ကျွန်တော်တို့မျိုးစေ့ရဲ့အသီးအပွင့်တွေကိုနောက်ပိုင်းမှာပြန်လဲခံစားရတယ်အဲ့လိုမျိုးပတ်စံတွေတူတူများများရလာပြီးတော့မှနောက်ကျွန်တော်အလုပ်ကိုအများကြီးလုပ်ဆရာမလို့ပဲနဲ့ပုံမှန်လေးလုပ်နေုံနဲ့ရလာတဲ့ဝင်ငွေကခုနကကုန်ကျစရိတ်တွေကိုကာဗာဖြစ်သွားပြီးပြန်ပြီးတော့အုပ်မိသွားပြီဆိုရင်အဲ့ဒါဒီ financial freedom ပါเนาะအဲ့တော့ financial freedom ဒီချမ်းသာတယ်အရင် billionaire ဖြစ်တာ millionaire ဖြစ်တာကိုပြောတာမဟုတ်ဘူးကုန်ကျစရိတ်ကိုကျွန်တော်တို့တိတ်အလုပ်လုပ်ဆရာမလိုဘဲနဲ့ရတဲ့ဝင်ငွေကအုပ်မိသွားရင်ဒါ financial freedom ပဲ okay ကျွန်တော်အဲ့ဒါရဖို့အတွက်ကိုကျွန်တော်sharing လုပ်ပေးခြင်းနဲ့ဒီလိုအပ်တဲ့ scale လေးကိုပေါ့နော်အဲ့တော့ဒါကျွန်တော်ရဲ့အမြင်ပါအဲ့တော့ကြည့်အောင်ဘာဖြစ်မလဲဆိုတာ okay scale number 1ကတော့ကျွန်တော်တို့ဒီ financial education လို့ခေါ်တဲ့ငွေကြေးဆိုင်ရာပညာရပ်ကိုပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်ငွေကြေးဆိုင်ရာပညာရပ်တွေကကျွန်တော်ကျောင်းနေမှာမသင်ရဘူးအဓိကငွေကြေးဆိုင်ရာပညာရပ်ကကျွန်တော်တို့ဒီအသက်ကြီးလာတဲ့အချိန်ကြာလို့ရှိရင်တော်တော်လိုအပ်လာတာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့အပြင်မှာလိုက်ပြီးတော့ကျွန်တော်လေ့လာစီးပူရတာပေါ့နော်အဲ့တော့ဘာလဲဆိုလို့ရှိရင်ကျွန်တော် financial management ပြီးရင်တော့ကျွန်တော်တို့ investing လို့ခေါ်တဲ့ရင်းနှီးမြှုပ်နှံမှုတွေဟိုမှာ stock market ကနေဘယ်လိုရင်းနှီးမြှုပ်နှံမလဲ real estate လို့ခေါ်ရဲကျွန်တော်တို့ဒီ HMA ဈေးကွက်ကိုဘယ်လိုဝင်မလဲเนาะပြီးတော့လို့ရှိရင်ကျွန်တော်တို့ဒီ forex ကျွန်တော်တို့ဒီ money ဘက်ကိုကျွန်တော်တို့ဘယ်လိုသွားမလဲနောက် bond စီဘယ်လိုဒါမျိုးတွေပေါ့เนาะ money management တွေလိုလာတယ်ဥပမာကျွန်တော်တို့ရလာတဲ့ဝင်ငွေကိုဘယ်လိုခွဲဖြတ်မလဲဘယ်လိုနေရာတွေမှာ investment တွေလုပ်မလဲပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒီငွေအဖြစ်ဘယ်လိုပြန်ခိုင်းမလဲဥပမာကျွန်တော် training တစ်ခု run ထားတာရှိတယ်ကျွန်တော် training မှာကျွန်တော်တို့အခုချိန်မှာကျွန်တော်ဒီမှာဗီဒီယိုတွေရိုက်နေပေမဲ့ကျွန်တော် training ကလူတွေဝင်နေတယ် training မှာစကားပြောနေတဲ့ customer service ရှိတယ်မင်းသမီးတွေဖြည့်ပေးနေ technical service ရှိတယ်အဲ့ဒါကြီးကျွန်တော်ကငွေပြန်ခိုင်းထားတာကျွန်တော်အဲ့ဒီကနေရလာတဲ့ငွေတွေကိုကျွန်တော်အကုန်မသုံးမနဲ့ပြန်ရင်းနှီးမြှုပ်နှံမှုပြန်လုပ်တယ်အဲ့တော့ဝန်ထမ်းတွေပြန်ခန့်ထားတယ်သူတို့ကိုကျွန်တော် train ပေးထားတယ်သူတို့ဆက်ပြီးလုပ်နေတဲ့များကာလပတ်လုံးကျွန်တော်ဒီမှာ AAC ဗီဒီယိုတွေလုပ်လို့ရတယ်ဒါဒီ money management အဲ့ဆိုလည်းတော့ financial management financial education ပေါ့နော် financial ပညာရပ်ကိုငွေကြေးဆိုင်ရာပညာရပ်ကိုကျွန်တော်တို့တက်မြောက်ပြီးဆိုရင်ခုနကပြောတဲ့ financial freedom လို့ခေါ်တဲ့ကျွန်တော် AAC နေရတဲ့ဘဝကိုရောက်ဖို့အတွက်ကိုလမ်းစာတွေ့တာပဲဥပမာကျွန်တော်တို့ rental ဒီခုနကပြောတဲ့ဒီ real estate လို့ခေါ်တဲ့ဒီအိမ်ခြံမြေဈေးကွက်ထဲကိုကျွန်တော်ဝင်နိုင်မယ်ဆိုရင်ဥပမာတစ်လကိုငှားက9သိန်းရနေတဲ့ကျွန်တော်တိုက်ခန်းပေါ့နော်တိုက်ခန်းကျွန်တော်မှာ၄လုံးရှိနေဆိုရင်ကျွန်တော်မှာ30ကျွန်တော်ရနေပြီ30ဒီကျွန်တော်ရဲ့ခုန expense တွေကိုကျွန်တော် cover ဖြစ်တယ်ဆိုရင်ကျွန်တော်တို့ financial freedom ရပြီတဘောကဒါမျိုးလုပ်လို့ရတယ်အဲ့တော့ဘယ်တော့ဖြစ်မလဲမထားပါအသက်40မှာဖြစ်မယ်ကိစ္စမရှိဘူးအသက်40မှာသူများလုပ်ဆရာမလို့တော့
45နှစ်မှဖြစ်မယ်ရတယ်45နှစ်မှရုံးရမလို့တော့အေးစစ်စစ်ကိုဘွားကိုထူးဆဲလို့ရတယ်နော်အဲ့တော့နံပါတ်1ဒီ financial education skills ကိုရအောင်ကျွန်တော်လုပ်ကြပါ Okay နံပါတ်2 technology skill ပါ technology skill ဆိုတဲ့နေရာမှာဒီမှာတော့ကျွန်တော် skill လို့ပြောရတာဟုတ်တယ်ဒါပေမဲ့ skill တခုတည်းကိုဆိုလိုတာမဟုတ်နည်းပညာကိုဘယ်လိုအသုံးချမလဲဆိုတာကိုပြောချင်တာဆိုလိုတဲ့ဘောကအခုကျွန်တော်တို့ဒီ YouTube ပေါ်လာ YouTube မှာကျွန်တော်ဗီဒီယိုတွေရိုက်တယ် YouTube ကနေကျွန်တော်ငွေရှာလို့ရတယ်ဆိုလိုတဲ့ဘောဒါဆိုရင်ကျွန်တော်နည်းပညာကိုအသုံးချပြီးငွေရှာတာပဲ Okay ကျွန်တော်ရဲ့ဒီ online training တွေ platform တွေစောက်ထားတယ် Facebook group တွေရှိတယ်နောက်ဒါမှမဟုတ်ကိုယ်ပိုင် website တွေရှိတယ်အဲ့ဒီကနေပြီးတော့ကျွန်တော်ဝင်ငွေတွေရတယ်ဒါဒီ technology ကိုအသုံးချတာပဲเนาะအဲ့တော့ရေရှည်မှာ technology ကိုအသုံးချနိုင်တယ်သုံးချနိုင်တယ်ကွာသွားတယ်เนาะကိုယ့်ကိုဆိုင်ဆိုင်တည်ပြီးတော့ဈေးရောက်နေတဲ့လူနဲ့အဲ့ဆိုင်ကို online မှာတင်ပြီးတော့မြန်မာနိုင်ငံလုံးရောင်းနေတဲ့လူနဲ့ကွာမှာပဲစဉ်းစားကြည့်ကြည့်ဒါနည်းပညာကြောင့်ပြက်လာတာအဲ့တော့နည်းပညာကိုလိုက်စားပါနည်းပညာကိုကျွန်တော်လေ့လာပါ digital business လို့ခေါ်တဲ့ဒီ online business တွေဘယ်လိုတည်ဆောက်ရမလဲဆိုတာမျိုးကိုလေ့လာပါ digital marketing ကိုလည်းကျွန်တော်လေ့လာပါပြီးရင်ကိုယ့်ရဲ့ဒီဒါ development skills တွေဒါမှမဟုတ်လို့ရှိရင်ကျွန်တော်နည်းပညာ development တွေ mobile app development ဒါမျိုးတွေကိုလေ့လာခြင်းနဲ့ကျွန်တော်လေ့လာလို့ရတယ်အဓိကတော့နည်းပညာကိုကျွန်တော် leverage လို့ခေါ်တဲ့ code အားယူဖို့ပဲเนาะနည်းပညာကိုအားယူပြီးတွန်းကန်ပြီးတော့မှအရှိကိုခုန်တက်ဖို့အတွက်နည်းပညာကိုကျွန်တော်လေ့လာဖို့လိုတယ်ကျွန်တော်တို့ DBS training မှာလည်းကျွန်တော်တို့ဒီ digital marketing တွေ Facebook marketing တွေနောက်ကျွန်တော် digital business တွေဒါတွေကျွန်တော်တို့ training တွေပေးနေပါတယ်ရေရှည်မှာလည်း online business ကြီးတစ်ခုလုံးတည်ဆောက်ပြီးတော့မှဘယ်လိုငွေရှာရမလဲဆိုရဲဘယ်လိုအောင်မြင်အောင်တည်ဆောက်ရမလဲဆိုရဲကျွန်တော် academy training တွေကျွန်တော်တို့လာပါလိမ့်ဦးမယ်2021ထဲမှာကျွန်တော်တို့စပါလိမ့်မယ် okay အဲ့တော့ stay tuned မှာကျွန်တော် channel ကိုစောင့်ကြည့်ပေးပါ okay အဲ့တော့နောက် skill တစ်ခုတော့ skill number 3 people management မှာလူတွေကို manage လုပ်တတ်ဖို့လည်းလိုအပ်ပါတယ်ဆိုလိုတဲ့ဘောကအခုကျွန်တော်ခုနကပြောသလိုပဲကျွန်တော်ဒီမှာဒီလိုဗီဒီယိုတွေရိုက်နေနိုင်ခြင်းတွေကျွန်တော်အလုပ်တွေကိုသူများလုပ်ပေးနေတာရှိလို့เนาะအဲ့လိုလူမျိုးတွေကိုဘယ်လိုလူမျိုးတွေကိုဘယ်နေရာမှာကျွန်တော်တုံးချရမလဲဘယ်လိုလူမျိုးတွေကိုဘယ်လိုတာဝန်မျိုးတွေပေးရမလဲဘယ်လိုလူမျိုးကတော့ဘယ်အတွက်တင့်တော်တယ်ဒါမျိုးကျွန်တော် people management skill လိုအပ်ပါတယ်ကျွန်တော်အရင်အားနေအရင်တော့ people management skill ကိုလေနောက်ပိုင်းဖြည်းဖြည်းချင်းကျွန်တော်လေ့လာပြီးတော့မှဘယ်လိုစကားပြောရမလဲဘယ်သူနဲ့ဘယ်လို communicate လုပ်ရမလဲဘယ်သူကိုဘယ်လိုကိုလိုချင်တဲ့ result ရအောင်တွန်းရမလဲဒါမျိုးတွေကိုကျွန်တော်လေ့လာရတာပေါ့နော်အဲ့တော့အဲ့ဒီဟာဒီကျွန်တော်တို့တော်တော်များများဒီတမန်ကရှန်ကပဲတွေးကြတယ်တကယ်တော့အဲ့ဒါဒီအရေးကြီးတယ်ကိုယ့်အလုပ်ကိုသူများလုပ်ပေးနေတယ်ဆိုရင်ကိုအေးဆေးနေလို့ရတယ်တဘောရှင်းရှင်းလေးပဲကိုယ့်အလုပ်ကိုသူများကြည်ကျင်နဲ့လုပ်နိုင်အောင်ဘယ်လိုခိုင်းမလဲနော်ပတ်စံပေးပြီးခိုင်းတာတော့ဟုတ်တယ်ဒါပေမဲ့မကြည်မနှက်ဘူးဆိုလို့ရှိရင်ကိုယ့်အလုပ်က result ကောင်းအောင်ထွက်မှာမဟုတ်ဘူးအဲ့တော့ပတ်စံလည်းကျွန်တော်တို့ပေးရမယ်ပြီးရင်ကျင်းတဲ့အောင်လည်းထားရမယ် proud ဖြစ်နေအောင်လုပ်ရမယ်ဒါမျိုးတွေပေါ့နော်အဲ့ဒါတွေအားလုံးဘယ်လိုလန့်လုံးမလဲအကောင်းဆုံးကတော့ကျွန်တော်တို့ဒီ HR တို့ကျွန်တော် communication တို့ human psychology တို့ဒါတွေကိုလေ့လာတာအကောင်းဆုံးပဲပြီးတော့မှအဲ့ဒါအနေမှတစ်ဆင့်သူတို့ HR ဆိုလဲ HR technical ဘိုင်းနေနဲ့အဲ့ဒါ human psychology လူတွေရဲ့စိတ်အကြောင်းတွေကိုပေါင်းထည့်ပြီးတော့မှဘယ်လိုကျွန်တော်တို့ manage လုပ်ကြမလဲဆိုတာကိုကျွန်တော်စဉ်းစားမှာပေါ့အဲ့တော့ခုနကပြော financial freedom ကိုလိုချင်တယ်ဆိုလို့ရှိရင်လူတွေကိုသူ့နေရာနဲ့သူအသုံးချတတ်တဲ့ skill ကလည်းလိုအပ်တဲ့ skill တစ်ခုလို့ကျွန်တော်ထင်တယ်အဲ့တော့ number 4 skill နောက်ဆုံး skill ရတော့ဗာလဲဆိုလို့ရှိရင် focusing ဖြစ်ပါတယ် focus လုပ်တယ်ဆိုကျွန်တော်ခံမှန်းတာကြိုတင်ခံမှန်းတာအဲ့တော့အခုမြန်မာနိုင်ငံမှာ2021မှာဘာတွေဖြစ်လာမလဲကျွန်တော်ကြိုခံမှန်းထားနိုင်တယ်ဆိုရင်အဲ့ဒီခံမှန်းထားနိုင်တဲ့ဟာကို motivate ကျွန်တော်ရဲ့ slide တွေကျွန်တော်စီးလို့ရတယ်ခုနကကျွန်တော်အရှိမပြောခဲ့တဲ့ technology တွေ financial management တွေပြီးရင် people management ဒါတွေအားလုံးကိုဒီ slide မှာတင်လိုက်မယ် slide မှာတင်ပြီးဒီ line ကိုစီးခိုင်းမယ်ဆိုရင်ဒီကရလာမယ့် business ဝင်ငွေဒီကျွန်တော်ရဲ့ financial freedom ကိုကျွန်တော်တို့ရအောင်ကျွန်တော်စောင့်နိုင်ကောင်းစောင့်နိုင်မယ်တဘောကအဲ့တော့ဒီကဆိုလိုတာ wave ကိုကြည့်ပါအခု2021မှာဘာ wave ရှိမလဲ2022မှာဘာ wave ရှိမလဲနောက်9နှစ်မှာဘာဖြစ်လာနိုင်လဲမြန်မာနိုင်ငံကနောက်9နှစ်မှာ e-commerce တွေခေတ်စားလာနေတယ်2021ထဲမှာကျွန်တော် e-commerce website တွေ online ကနေဈေးရောက်တဲ့လူတွေအများများလာနေတယ်ဆိုရင်2021မှာ online business တစ်ခုကိုဘယ်လိုလုပ်မလဲသူတို့ဘယ်လို service ပေးမှာလားဒါမှမဟုတ် platform ဆောက်ပေးမှာလားဒါမှမဟုတ်ကိုယ်တိုင်ဝင်ပြီးစီးမျောမှာလားဒါမျိုးတွေကျွန်တော်စဉ်းစားလို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့သုံးကြတဲ့နီလန်ကတော့ Prestel လို့ခေါ်တဲ့ကျွန်တော်တို့ analytics နီလန်ကိုသုံးပါတယ် Prestel analytics ကိုသုံးပါတယ်ဒါ MBA မှာကျွန်တော်သင်ခဲ့ရတာပေါ့နော်အဲ့ဒါကိုသုံးပြီးတော့မှကျွန်တော်တို့ကဒီကြိုတင်ခံမှန်းနေရှိတယ်နောက်ဒီနေ့ကကျွန်တော်အနီးနားနိုင်ငံတွေကိုကြည့်တာထိုင်းနိုင်ငံဗီယက်နမ်နိုင်ငံဖိလစ်ပိုင်နိုင်ငံမလေးရှားနိုင်ငံအဲဒါမျိုးတွေမှာပြီးခဲ့တဲ့9နှစ်10နှစ်15နှစ်20ဘာတွေဖြစ်ခဲ့လဲကျွန်တော်တို့အခုဘယ် stage ရောက်နေပြီသူတို့နဲ့ရှင်လို့ရှိရင်အဲ့တော့သူတို့နေထိုင်တိုင်းဆိုလို့ရှိရင်ကျွန်တော်တို့ဘယ်ကိုနောက်9နှစ်မှာဘာဖြစ်လာနိုင်လဲဘယ်နေရာကိုကျွန်တော်တို့ဥတီသွားနိုင်တယ်လဲဒါမျိုးတွေကျွန်တော်တို့ကခံမှန်းကြည့်တာပေါ့နော် 100% မှန်မှာတော့မဟုတ်ဘူးဒါပေမဲ့ wave တစ်ခုကိုတွေ့ပြီဆိုရင်အဲ wave ကိုလိုက်စီးနိုင်လောက်တဲ့အထိကိုမှန်တယ်ဆိုရင်ကျွန်တော်အဆင်ပြေနေပြီ okay အဲ့တော့Malaysia scale ကတော့အနာဂတ်ကိုကြိုတင်ခံမှန်းဖို့အတွက် focus လုပ်ဖို့အတွက်ကျွန်တော်တို့လိုအပ်တဲ့ scale ကိုဖြည့်ပါ
ဟုတ်ကဲ့ပါကျွန်တော်ဒီနေ့ကျွန်တော်ပြောခဲ့တာကတော့financial freedom လို့ခေါ်တဲ့ငွေကြေးလွတ်လပ်မှုကိုရဖို့အတွက်ကိုလိုအပ်မဲ့ skill လေးခုဖြစ်ပါတယ်ကိုယ့်အတွက်လည်းအကျိုးတစ်စုံတရာရမယ်လို့ကျွန်တော်ပြောနေပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ Facebook page လေးက Digital for Business Success ဆိုတဲ့နာမည်နဲ့ Facebook page ရှိပါတယ်အဲ့ page ကိုသွားပြီးတော့မှအခုရှိနေတဲ့ training တွေကိုလည်းကျွန်တော်စုံစမ်းလို့ရပါတယ်နောက်လာမဲ့ training တွေကိုလည်းကြိုပြီးတော့မှဘာတွေလာဖို့ရှိတယ်လဲဆိုတာမျိုးကြိုစုံစမ်းလို့ရမယ်အဲ့တော့လောလောဆယ်မှာတော့ကျွန်တော်မရှိပါဘူးအဲ့ page ကိုကျွန်တော်အနေနဲ့စကားလာပြောကြတယ်ကျွန်တော်ရဲ့ communication channel တွေကိုဘယ်ဟာမှကျွန်တော်ကိုယ်တိုင်ဂိုင်တာကျွန်တော်ရှားပါတယ်ကျွန်တော် customer service နဲ့ကျွန်တော်ရဲ့ assistant တွေကပဲဂိုင်တာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့တွေ့ကျင်တယ်ဆိုလို့ရှိရင်တော့အခုကြည့်နေတဲ့ YouTube video အောက်မှာ comment မှန်ခဲ့တာအကောင်းဆုံးပါပဲเนาะဟုတ်ကဲ့ပါတွေ့ရဝမ်းသာပါတယ်အဲ့တော့ကိုယ့်တက်အကျိုးရှိရဆိုလို့ရှိရင်ကျွန်တော် like လေးပေးခဲ့ပါပြီးထုံးစံတိုင်းပဲ DBS ကို subscribe မလုပ်ရသေးလို့ရှိရင်ကျွန်တော် subscribe လုပ်ခဲ့ပါနောက်လာမယ့် video တွေအများကြီးမှလည်းကျွန်တော်တို့အခုလိုမျိုးအကျိုးရှိတဲ့အကြောင်းအရာတွေအများကြီးတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့တွေ့မယ်เนาะငင်္ဂလာရှိတဲ့နေ့ဖြစ်ပါစေ